ကျွန်တော်ရဲ့စပ်ပစ်ချံကတော့အိမ်နီးချင်းတွေအတွက်အလကားလာကူလို့ရတဲ့ခြံတစ်ခြံလိုဖြစ်နေခဲ့ပါတယ်သူတို့ကလည်းနေတိုင်းလိုကျွန်တော်မရှိတဲ့အချိန်ကိုရွေးပြီးလာကူတက်ကြတယ်အဲ့ဒီနေ့ကလည်းအန်ဒီကြောက်တယောက်ခြံထဲရောက်နေပြန်တယ်ဟဲလူကောင်းလေးပြန်လာပြီပဲမင်းရဲ့စပ်ပစ်သီးတွေကတကယ်ကောင်းတာပဲငါအရင်မြည်ကြည့်လိုက်အောင်မယ်နော်အန်ဒီကြောက်ဒီစတာလိုက်စပ်ပစ်သီးတွေကလက်ကားစီးတောင်တစ်ပေါင်ကိုရွမ်90ရှိတယ်အခုအန်ဒီကူးသွားတာကပေါင်အများကြီးရှိနေပြီနော်ဟုတ်တာပေါ့မင်းစိုက်ထားတဲ့စက်ပစ်သီးတွေကအပြင်မှာရောင်းတာထက်ပိုချိုပြီးပိုစားကောင်းတယ်လေအဓိကကတော့ပတ်စံပေးစရာမလိုဘူးမင်းကလူငယ်တယောက်တည်းမိန်းမလည်းမရှိကလေးလည်းမရှိမိဘတွေလည်းမရှိဘူးဒီလောက်အများကြီးကိုဘယ်လိုစားကုန်မှလဲထားထားရင်လည်းပုတ်သွားမှာပဲအန်တီကြောက်ဘာအန်တီကြောက်လဲမင်းငယ်ငယ်တုန်းကဘိုက်စာလို့ငိုနေတဲ့အချိန်ငါထမင်းတဝက်တောင်ကျွေးဘူးတယ်အခုငါစက်ပစ်သီးနည်းနည်းစားတာနဲ့ဘာဖြစ်လို့လဲမနှက်ပြန်လဲငါထက်လာဦးမယ်မင်းစက်ပစ်သီးတွေကအမြင့်မြန်နေတော့တခြားလူတွေမခုခင်ငါအတွက်ချန်ထားပေးထားဒီလိုလူမျိုးနဲ့စကားများနေလဲအကျိုးမရှိဘူးသူမကအမြဲတမ်းအိမ်ကြီးချင်းဆိုတဲ့အကြောင်းပြချက်တွေကျေးဇူးဟောင်းတွေကိုထုတ်ပြပြီးကိုယ့်ကိုပြန်ပိတ်ပင်တတ်တယ်သူမဒီလောက်အခွင့်ကောင်းယူချင်နေမှတော့ယူလို့ရအောင်ယူခိုင်းလိုက်မယ်လို့ကျွန်တော်ဆုံးဖြတ်လိုက်တယ်နောက်တစ်နေ့မှာတော့အန်ဒီကြောက်ကလူတွေရှိမှစပစ်သီးစားရင်ကြောဝနေတယ်ဒီစတာလိုက်စပစ်သီးကိုငါနေ့တိုင်းစားနေတာစားပြီးကလေးကအသားအရည်တောင်ပိုကောင်းလာတယ်ဒီစပစ်သီးတွေကတကောင်ကိုရောအများကြီးပေးရတယ်လို့ကြားဘူးတယ်အန်ဒီမှာအဲ့ဒီလောက်ပတ်စံပဲကရလို့ဝယ်စားနိုင်တာလေဝယ်စရာမလိုဘူးငါပတ်စံတပြားမှမကုန်ဘူးလူကောင်းလေးရဲ့ကလေးကတိတက်တယ်လေငါ့ကိုကြိုက်တဲ့လောက်ခူးခွင့်ပေးထားတာသူတကယ်သဘောတူလို့လားဒါပေါ့သူကလူငယ်တယောက်တည်းမိန်းမလည်းမရှိကလေးလည်းမရှိမိဘတွေလည်းမရှိဘူးဒီလောက်အများကြီးဘလို့စားကုန်မှလည်းထားထားရင်လည်းပုတ်သွားမှာပဲငါကသူ့အတွက်ကူညီပြီးဖြည့်ရှင်းပေးနေတာသူကတော့ငါ့ကိုကျေးဇူးတင်ရအောင်မယ်အဲ့ဒီအချိန်မှာဖုန်းတစ်ခုဝင်လာခဲ့တယ်ဟယ်လိုစတာလိတ်စပစ်ချန်ကကိုစံဟောင်းရန်လားခင်ဗျာဟုတ်ပါတယ်ကျွန်တော်ပါကျွန်တော်တို့ကစိုက်ပျိုးရေးထုတ်ကုန်အချက်လက် platform မှာခင်ဗျားရဲ့ Starlight စပ်ပစ်သီးကိုတွေ့ထားပါတယ်။အရန်စိတ်ဝင်စားလို့ရေရှည်ပူးပေါင်းလုပ်ကင်နိုင်မယ့်ကိစ္စကိုလူချင်းတွေ့ပြီးဆွေးနွေးချင်ပါတယ်။တကယ်လားဗျဒါဆိုအရန်ကောင်းတာပေါ့။အဆင်ပြေရင်ဒီဘက်ပြည်နယ်မြို့တော်ကိုတစ်ခေါက်လာခဲ့ပါမျက်နှာချင်းဆိုင်ဆွေးနွေးကြတာပေါ့။ရပါတယ်ကျွန်တော်မနှက်ဖြန်တောင်ထွက်လာနိုင်ပါတယ်။ဒါဆိုရောက်ရင်ကျွန်တော်ကိုဆက်သွယ်လိုက်ပါ။ဖုန်းချပြီးတဲ့နောက်ဇန်ဟောင်းရန်အတော်လေးပျော်သွားတယ်။ဒါပေမဲ့ပြည်နယ်မြို့တော်ကိုသွားရင်အနည်းဆုံး15ရက်လောက်ကြာမှဖြစ်ပြီးစပ်ပစ်ချန်ကိုဘယ်လိုလုပ်မလဲဆိုတဲ့ပြဿနာရှိနေသေးတယ်။အဲ့ဒီနေ့မှာပဲစောက်လုပ်ရေးပစ္စည်းဆိုင်ကိုသူရောက်သွားခဲ့တယ်။ညီလေးဘာဝင်မလို့လဲ။အခိုင်ဆုံးတန်ဆူးကြိုးတွေပေးပါပြီးတော့အထူဆုံးတန်များတွေလည်းလိုတယ်နောက်ပြီးအကြီးစားတော့6လုံးလည်းပေးပါ။ဆိုင်ရှင်ကအံ့ဩသွားတယ်။မင်းကကတုတ်ချင်းစောက်မလို့လား။ရှိလားဗျ။ရှိတာပေါ့လား။လိုက်ခဲ့ပစ္စည်းအများကြီးဝယ်နေတာကိုကြည့်ပြီးဆိုင်ရှင်ကထပ်မေးတယ်။မင်းအိမ်စောက်မလို့လားဘာလို့ဒီလောက်အကြီးကျယ်ပြင်ဆင်နေတာတော့။နောက်တနေ့မနက်စောစောမှာတော့ဇန်ဟောင်ရန်ကရွာလူကြီးစီသွားတွေ့ခဲ့တယ်။ဟောင်ရန်ကြီးဒီလောက်စောစောဘာကိစ္စရှိလို့လဲ။ကျွန်တော်ပြည်နယ်မြို့တော်ကိုသွားရမယ်ဗျဒီအရက်လေးယူထားပြီးတောက်ပါအဝေးကြီးသွားမလို့လားစီးပွားရေးကိစ္စသွားဆွေးနွေးမလို့ပါကုမ္ပဏီတစ်ခုကကျွန်တော် Starlight စပ်ပစ်သီးကိုသဘောကျလို့ရေရှည်လက်တွဲချင်နေတယ်ဒါဆိုသတင်းကောင်းမဲ့ဘယ်လောက်ကြာမလဲအဆင်ပြေရင်15ရက်လောက်တော့ကြာမယ်ထင်တယ်15ရက်ဟုတ်လားဒါဆိုမင်းရဲ့စပ်ပစ်ချံကရောအဲ့ဒီကိစ္စကြောင့်လာတွေ့တာပါစပ်ပစ်ချံကိုတေချာတော့ခတ်ထားပြီးပါပြီမင်းပစ္စည်းဆိုတော့မင်းတဘောပေါ့အပြင်ထွက်နေရင်တတိထားဦးချံကိုတော့ငါကြည့်ထားပေးမယ်အပြင်လူတွေဝင်ပြီးဖြစ်စီတာမျိုးမဖြစ်စေရဘူးကျေးဇူးတင်ပါတယ်ရွာလူကြီးဇန်ဟောင်ရန်ထွက်သွားပြီးမကြခင်မှာပဲအန်တီကြောက်ရောက်လာတယ်။ဟင်းဒီတစ်ခါတော့အခွင့်ကောင်းယူရင်ပြဿနာကြီးတက်တော့မယ်ထင်တယ်။ဒါပေမဲ့စပစ်ချန်ရှိရောက်သွားတဲ့အချိန်မှာတော့သူမမျက်လုံးပြူသွားတယ်